ကောင်းတဲ့ဖော်ဖို့ဂုံယူစွာနဲ့ကောင်းမော်နေစေခက်ခဲတဲ့ကြမှာကောင်းဆုံးမိုင်းစင်စမ်းမှာထက်ကပြက်လို့ခုတ်မြို့လေကောင်းမှလူတွေကြိတ်ကြိတ်တို့ကောင်းချောင်းကုန်းကြော်ရာတွေထို့ထို့ထို့ໃຈတို့သွားလာဆုံးဆန်းပတ်လို့တို့ရာရန်ကုန်မြို့မြို့တော်ရန်ကုန်ရန်ကုန်မြို့ဟုတ်ရန်ကုန်မြို့မြို့တော်ရန်ကုန်ရန်ကုန်မြို့ဟုတ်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 ဟုတ